လေးစားအတဲမိတ်ဆင်ကြီးနှောင်းများခင်များဒီတော့နော်ရှာဗန်လာနဲ့ပတ်သက်ပြီးအမလ9ရက်ကျွန်တော်တင်ပြပါမယ်ဒီတော့ရှာဗန်လာနဲ့ပတ်သက်ပြီးနံပါတ်1အမလ်ကပါလေနံပါတ်1အမလ်ကရှာဗန်လာမှာကျွန်တော်တို့နဖီလ်ရိုဇာထားပါဘာကြောင့်လဲဆိုရင်တမန်တော်မြတ်ကြီးဆလ္လာဟူအလัยဟိဝါစလမ်ကရှာဗန်လာမှာအင်မတန်မှကိုရိုဇာထားခဲ့ဟာဒီစ်တိုရီထဲမှာတမန်တော်ရှာဗန်လာကိုရိုဇာထားခဲ့တဲ့အကြောင်းရီဝဲတီအများကြီးရှိတယ်တမန်တော်မြတ်ကြီးဆလ္လာဟူအလัยဟိဝါစလမ်ကရဲ့ရှာဗန်လာကိုတလလုံးနီးနီးတမန်တော်ရိုဇာထားခဲ့ရမဇန်ကလွေပြီးဂျန်နဲ့ဆက်တလမှာနဖီလ်ရိုဇာကိုအဲ့ဒီလိုတလလုံးနီးနီးထားခဲ့တာနောက်ပေလမှာမှမရှိဘူးရှာဗန်တလပဲရှိတယ်ဆိုပြီးတော့ဟာဒီစ်စတိုရီမှာလာရှိတယ်ဒီတိုင်းပဲရှာဗန်လာရဲ့မြောက်များစွာသောရက်တွေကိုတမန်တော်ဆလ္လာဟူအလัยဟိဝါစလမ်ရိုဇာထားလျက်တမန်တော်ကုံဆုံးလေးရှိတယ်။နောက်ဒီတော့တမန်တော်ကြီးဆလ္လာဟူအလัยဟိဝါစလမ်ဘာကြောင့်ရှာဗန်လာမှာဒီလောက်များမြောင်စွာရိုဇာထားရတာလဲဒါနဲ့ပတ်သက်ပြီးပြည်နာရှင်တွေကအချက်၄ချက်တင်ပြတယ်။နော်တစ်ချက်ကပါလဲဆိုတော့တမန်တော်ဆလ္လာဟူအလัยဟိဝါစလမ်ရှာဗန်လာမှာများမြောင်စွာရိုဇာထားရတဲ့အကြောင်းရင်းကားတဲ့လမ်းမြတ်ရမဇန်ကိုဂုံပေးတဲ့အနေနဲ့ရမဇန်ကိုကျူဆူတဲ့အနေနဲ့ရမဇန်ကိုတန်ဖိုးထားတဲ့အနေနဲ့ရှာဗန်မာရေကတမန်တော်မြတ်ကြီးဆလ္လာဟူအလัยဟိဝါစလမ်ရိုဇာထားလေးရှိတယ်။နံပါတ်၂အကြောင်းရင်းကပါလဲဆိုတော့နော်ရှာဗန်လာမှာဖရစ်တာတွေကလူတိုင်းလူတိုင်းရဲ့တနှစ်တာအမလ်လေးကိုအလိုက်ထံတော်ပါပူဆောင်တမန်တော်မြတ်ကြီးဆလ္လာဟူအလัยဟိဝါစလမ်အမိတ်ရှိတဲ့အဲ့ဒီလိုပို့ဆောင်နေတဲ့အချိန်ငါကိုယ်ရဲ့အမလ်ကိုအလိုက်ထံတော်ပါပို့ဆောင်နေတဲ့အချိန်ငါကိုယ်တော်ရိုဇာရဲ့အချိန်နေမှာရှိနေခြင်းနဲ့နောက်တစ်ချက်ကပါလဲဆိုတော့ရှာဗန်လာမှာအလ္လာရှိမတ်သခင်ကတနှစ်တာအတွင်းကွယ်လွန်မဲ့စင်ရင်ကိုမလကူလ်မောတ်ကလက်ထဲကိုအပ်တယ်ဘသူပါလဲမပြောနိုင်ဘူးကျွန်တော်တို့ပါလာမသိနိုင်ဘူးဘလို့မဆိုတော့အလ္လာရှိမတ်သခင်အဲ့ဒီစင်ရင်ကိုပေးတဲ့အချိန်နော်တမန်တော်မြတ်ကြီးဆလ္လာဟူအလัยဟိဝါစလမ်အမိတ်ရှိတဲ့ငါကိုတော်ရူဇာရဲ့အချိန်နေမှာရှိနေခြင်းနဲ့အဲ့ဒီအတွက်နောက်တစ်ချက်ကတမန်တော်ဆလ္လာဟူအလัยဟိဝါစလမ်ကတဲ့လာတိုင်းလာတိုင်းမှာအယာမီဘီးစ်လို့ခေါ်တဲ့လာတလရဲ့73 14 15အရဘီလာရဲ့73 14 15တိုင်းမှာတမန်တော်နဖီလ်ရူဇာထားတယ်။တခါတခါတမန်တော်အဲ့ဒီရူဇာအချောင်းချောင်းချောင်းမထားပြတာရှိတယ်။ဥမာစစ်ပွဲတွေသွားနေရလို့နော်တခြားအချောင်းချောင်းတမန်တော်မထားပြတာရှိတယ်။အဲ့ဒီနဖီလ်ရူဇာရဲ့ကာသာကိုတမန်တော်ဆလ္လာဟူအလัยဟိဝါစလမ်ကရှာဗန်လာမှာပြန်ပြီးတော့ဖြည့်တယ်။ဒီတော့အဲ့ဒီအကြောင်းလေးကြောင့်တမန်တော်ဟာရှာဗန်လာမှာမြောင်များစွာနဖီလ်ရူဇာတွေထားလိမ့်ရှိတယ်။ဒါကြောင့်ကျွန်တော်တို့တွေနံပါတ်1အမလ်အနေနဲ့ရှာဗန်လာမှာနဖီလ်ရူဇာထားတဲ့ရှာဗန်လာမှာနော်ဒီတော့ဘယ်လောက်ထားနိုင်လဲဘယ်လောက်တတ်နိုင်လဲကျွန်တော်တို့ထားပါ။နော်ဥမာဖြစ်နော်ရှာဗန်လာရဲ့ကျသာပရီနေတနင်္လာနေ့တွေမှာထားနိုင်တဲ့အဲ့ဒီလိုထားပါနှုတ်မဆွေရင်လည်းပဲရှာဗန်လာရဲ့73 14 15 3ရက်ဆက်တိုက်ထားနိုင်တဲ့အဲ့ဒီလိုထားပါနောက်ဆုံးအဲ့ဒီလိုမှမှုရင်လည်းဒါများသောအဖြစ်ကျွန်တော်တို့ထားပြကြတဲ့ရှဘီဘရတ်ပြီးနောက်နေ့ရှာဗန်လာရဲ့15ရက်နေ့တလုံးမဆိုကျွန်တော်တို့ထားပါအဲ့ဒီလိုထားပြီးတမန်တော်မြတ်ကြီးဆလ္လာဟူအလัยဟိဝါစလမ်ရဲ့ DML ကိုကျွန်တော်တို့တွေချစ်ချင်ပြီးတော့ရှာဗန်ရဲ့ထွတ်မြတ်မှုကိုရယူပါဒီတော့နံပါတ်1ရှာဗန်လာရဲ့ ML ကနော်နဖီလ်ရူဇာတွေကိုကျွန်တော်တို့ရှာဗန်လာမှာထားပါနော်နံပါတ်2 ML ကပါလေနော်နံပါတ်2 ML ကနမတ်ဖြစ်တယ်နော်နမတ်နဲ့ပတ်သက်ပြီးကျွန်တော်တို့မှလူအမျိုးမျိုးမှအချင်းနေအမျိုးမျိုးရှိတယ်တချို့ရှိတဲ့အခုတတိနမတ်5ချိန်မှန်မှန်သေးဘူးတချို့ရှိတဲ့နမတ်5ချိန်တော့မှန်တယ်ဂျမတ်မရနော်ဒီတော့အားလုံးမှာတော့မဟုတ်ချဒီဆန္ဒရှိမှာပဲရမဇန်ရောက်ရင်တော့ငါနမတ်5ချိန်မှန်အောင်ဖတ်အားလုံးမှာဒီဆန္ဒရှိတယ်။နော်ဒီတိုင်းပဲတချို့ဂျမတ်နဲ့နမတ်မရတဲ့သူလည်းပဲရမဇန်ရောက်ရင်တော့ငါပလီမာဂျမတ်နဲ့ဖတ်မယ်။အားလုံးမှာတော့ဒီဆန္ဒရှိတယ်။ဒီတော့ကျွန်တော်တို့ရမဇန်ရောက်မှဆိုပြီးတော့စောင့်မနေနဲ့ရှာဗန်လာအခုတည်းကစလိုက်ပါတော့။အခုကလေးကကျွန်တော်နမတ်5ချိန်ကိုကစွာမဖြစ်ဘဲနဲ့ဖတ်ပါ။အခုကလေးကနမတ်တိုင်းကိုဂျမတ်နဲ့ရအောင်အမျိုးသားတွေဖတ်ပါ။နော်အခုကလေးကစလိုက်နော်အခုလေကစလိုက်မှာရမ်ဇန်မှာကျွန်တော်တို့ဘာဖြစ်နေမှာလဲလုံးဝ ready ဖြစ်နေမယ်အစင်းသစ်ဖြစ်နေမယ်ရမ်ဇန်မှစမယ်ရမ်ဇန်လမြင်မှစမယ်ဆိုရင်သိကြတယ်အဲ့ဒီလိုရမ်ဇန်မှာလည်းပဲအစင်းသစ်ဖြစ်မှာမဟုတ်အခုကလေးကစလိုက်အခုကလေးကလှုပ်လိုက်ဒီတော့နမတ်5ချိန်အခုလေကမရတဲ့သူနော်ရမ်ဇန်မှဖတ်မယ်မလုံးနဲ့ရမ်ဇန်မှ5ချိန်အပြည့်ဖတ်မယ်မလုံးနဲ့အခုကလေးကစပြီးနမတ်5ချိန်ကစွာမဖြစ်အောင်ဘတ်အဲ့နမတ်5ချိန်တော့ရပါရဲ့ဂျမာအတ်နဲ့မရတော့အခုကလေးကစပြီးနမတ်5ချိန်လုံးကိုဂျမာအတ်နဲ့ရအောင်ဖတ်အဲ့တချို့ရှိတယ်မရှလာနမတ်5ချိန်လည်းကစွာမဖြစ်ဘူးဂျမာအတ်လည်းမလွတ်ဘူးဆိုရင်နော်မရှလာဒီလိုလူသူ့မှာလည်းပဲအီရာဒါရှိမှာပဲဆန္ဒရှိမှာပဲငါရမ်ဇန်ရောက်ရင်နဖီလ်လေးပါဖတ်မယ်အခုတည်းကစလိုက်တော့
အခုကတည်းကအစ္စရာတေဂျတ်စ်တေအဝါဘီနေနဖီလီကိုဖတ်တဲ့အလေထားအခုတည်းကလှုပ်လိုက်ရမ်ဇန်မှာလုံးဝနော်ရေဒီဖြစ်နေမယ်ရမ်ဇန်လမှာလုံးဝမပြတ်တမ်းဖတ်နိုင်တဲ့အနေထားကိုရောက်သွားလိမ့်မယ်ဒါကြောင့်နော်နမတ်နဲ့ပတ်သက်ပြီးရမ်ဇန်မှဆိုတာကိုမလုံးနဲ့ရှာဘန်လဟာရမ်ဇန်အတွက်ပြင်ဆင်ရမယ်လားဖြစ်တယ်နော်ပွေးဆိုတာကမဝင်ခင်ကြိုတင်ပြင်ဆင်ရတယ်အဲ့ဒီအတွက်အခုကတည်းကပြင်ဆင်တဲ့အနေနဲ့အခုကတည်းကစလိုက်ပါဒါနံပါတ်1အမှန်နံပါတ်3အမလ်ကပါလေနော်နံပါတ်3အမလ်ကကုရ်အန်တီလာဝတ်ဖြစ်တယ်နော်ကျမ်းဒီမှာလာရှိတယ်ဆွာဟာဘာရီထဲမှာဘူဇရုခ်ဆွာဟာဘာရီကတဲ့ရှာဘန်လာဝင်လာပြီဆိုတာနဲ့သူတို့ရဲ့ကုရ်အန်တီလာဝတ်တွေကိုတွန်းမြင့်ပြီးသူတို့လုပ်လေးရှိတယ်ဒီတော့ကျွန်တော်တို့အားလုံးဆန္ဒရှိကြမှာပဲရမ်ဇန်ရောက်ရင်တော့ငါကုရ်အန်ဖတ်နော်ရမ်ဇန်ရောက်ရင်တော့ငါကုရ်အန်တီလာဝတ်လုပ်မယ်ရမ်ဇန်မှာတခါတံပြီးအောင်ဖတ်မယ်အခုဖတ်လားအခုမဖတ်သေးဘူးဒီတော့ကျွန်တော်တို့မလုပ်အခုကလေးကစလိုက်တော့ရမ်ဇန်ထိစောင့်မနေနဲ့ရမ်ဇန်မှစဖတ်မယ်ဆိုတဲ့သူကြည့်ရမ်ဇန်ဝါတစ်လုံးနှလုံးသုံးလေးငါးလုံးတစ်ပတ်လောက်ထိတော့သူဖတ်ပြန်နောက်ပိုင်းသူဟိုအလုပ်ဒီအလုပ်နဲ့ဖတ်ပြတော့မှမဟုတ်အဲ့ဒီအတွက်ကြောင့်မလို့အခုကလေးကစထားလိုက်ရင်ရမ်ဇန်မှာလုံးဝနော်တစ်လလုံးဆွေဆွေမြေမြေဖတ်ပြသွားလိမ့်နော်အလိအကျင့်ဆိုတာကကြူပြီးလောက်ကဒီတော့နော်ကုရ်အန်တီလာဝတ်မလုပ်ဖြစ်ဘူးအခုကလေးကစလိုက်တော့အဲတချို့မိတ်ဆွေတွေမရှာလာအရင်တည်းကကုရ်အန်တီလာဝတ်ပုံမှန်လုပ်နေလေလုပ်နေတာရှိတဲ့သူတွေဆိုရင်အခုကလေးကကုရ်အန်တီလာဝတ်ကိုတွုံးမြင်ပြီးလုပ်ပါနော်အရင်၅မျက်နှာဖတ်တယ်ဆိုရင်အခုတည်းက၁၀မျက်နှာဖတ်တော့အရင်၁၀မျက်နှာဖတ်နေကြအခုတစ်ပါတာဖတ်အရင်တစ်ပါတာဖတ်နေကြတစ်ရက်ကိုအခုနှစ်ပါတာဖတ်ဒီတော့နော်ကုရ်အန်တီလာဝတ်တွေကိုအခုတည်းကစပြီးတော့တွုံးမြင်လိုက်ပါအခုကလေးကစလိုက်ပါနော်ရမ်ဇန်မှာကျွန်တော်တို့နော်မှန်းထားတာထပ်ပို့ပြီးတော့ကုရ်အန်ကိုပြီးအောင်ဖတ်နေလိမ့်မယ်နော်အဲ့လိုမဟုတ်ဘဲနဲ့ရမ်ဇန်မှစမယ်ဆိုရင်မှန်တာတလောက်တောင်ပြီးမှမဟုတ်နော်ဒီတော့နံပါတ်3အမလ်ကကုရ်အန်တီလာဝတ်ဖြစ်တယ်ဟုတ်ပြီနံပါတ်3အမလ်ကုရ်အန်တီလာဝတ်နံပါတ်4အမလ်ပါလေနံပါတ်4အမလ်ကနော်ဇကာတ်နဲ့ပတ်သက်ပြီးနော်မာရှလာအများကြီးမိတ်ဆွေတွေဇကာတ်ထုတ်ဖို့တောင်းဝန်ရှိတယ်နော်ရှာဘန်လရောက်လာပြီးဒါများသောအဖြစ်ရှာဘန်ရမ်ဇန်ဟာကျွန်တော်တို့ဇကာတ်ပေးတဲ့ကာလဖြစ်အခုကလေးကဇကာတ်နဲ့ပတ်သက်ပြီးကျွန်တော်အစင်းသိလုပ်ပါနော်အခုကလေးကတွက်ချက်ပါနော်အကေကိုတွက်ချက်အမြဲတမ်းတွက်ချက်တဲ့ရမရောက်သေးရင်လည်းပဲခမန်းချီတွက်ချက်ပြီးဖေးစရာရှိတာဖယ်လိုက်ပါတော့နော်အဲ့ဒီလိုမဟုတ်ဘူးနော်ပုတ်ပုတ်ပဲနေတယ်တကယ်တကယ်တမ်းဇကတ်ထိုးရမယ့်အချိန်ရောက်တော့လက်ထဲမှာငွေမလဲတဲ့အခါဇကတ်ကျန်သွားတာဒီနော်ဇကတ်ကအကျွေးဖြစ်သွားတာဒီအရာတွေရှိတတ်အဲ့ဒီအတွက်ကြောင့်မို့လို့နော်ဇကတ်ထုတ်ဖို့တောင်းဝန်ရှိတဲ့သူအခုကတည်းကများသောအားဖြင့်ရမ်ဒန်လတရက်နေဆိုရင်တချို့တွက်ချက်ပြီးထုတ်တယ်တချို့နော်ရမ်ဒန်ဟိုဝါစေလုံးမှာတွက်ချက်ပြီးထုတ်တယ်စသဖြင့်ရှိကြတာပေါ့နော်ဒါပေမဲ့အခုတည်းကကုအနေထားကုသိတယ်လေငါနှစ်တိုင်း10သိန်းလောက်တော့ဇကတ်ထုတ်ပါတယ်ဒီတော့ကြိုတင်တင်နောက်မှတွက်မယ်လောလောဆယ်10သိန်းဖေးထားလိုက်မယ်ဒါဒီနေ့ဇကတ်ထုတ်မယ်ပတ်စံဖေးထားလိုက်နောက်တော့မှတွက်ချက်ပြီးပို့တာလို့တာပြန်ပြီးတော့လုပ်လို့ရနော်ဇကတ်ထုတ်ဖို့အခုတည်းကအစင်သိလုပ်ပါနော်လက်ထဲမှာငွေလဲလာပြီငွေဝင်လာပြီဆိုရင်တခါတည်းဇကာတ်ထုတ်ဖို့ဆိုပြီးတော့ဖေထားလိုက်တော့နော်ဒီတော့ဇကာတ်အတွက်အခုကလေးကကျွန်တော်တို့ပြင်ဆင်ပါပတ်စံဖေပါအဲအကယ်၍တချို့မိတ်ဆွေတွေဇကာတ်တောင်းဝန်မရှိဘူးနော်ဇကာတ်ပေးစရာတောင်းဝန်မရှိဘူးဆိုရင်လည်းပဲနော်ဒီလိုမနေနဲ့ငါ့မှာဇကာတ်တောင်းဝန်မရှိဘူးပဲနော်ငါအေးရအေးချောင်းပဲငါဘာမှလှူစရာမလိုအဲ့ဒီလိုမဟုတ်နော်ဇကာတ်တောင်းဝန်မရှိရင်လည်းပဲအလှဆိုတာကအမြဲတမ်းလို့နော်ဒီလက်ကိုအလာပေးတဲ့လက်ပဲအမြဲတမ်းထားဖို့အလာစီကနေသွားလုံနေအဲ့ဒီအတွက်ကြောင့်မလို့ဇကတ်တောင်းမရှိရင်လည်းပဲအမောင့်တစ်ခုတတ်မှတ်လိုက်နော်ဘလို့မဆိုငါငွေတသိန်းလှူမယ်ဒီနေ့ဓမ္မစာမှာတသိန်းမနိုင်ဘူး9000လှူမယ်ဖယ်ထားလိုက်အဲ့ဒီ9000ဒီနေ့ဓမ္မစာမှာငါဆွေမျိုးတွေစည်ရင်သားတွေကိုငါပေးမယ်နော်အဲ့ဒီလိုအမောင့်တစ်ခုတတ်မှတ်လိုက်ဇကတ်တောင်းမရှိရင်လည်းများသောအားဖြင့်ဇကတ်တောင်းမရှိတဲ့သူကနော်ဘာမှမလှူတော့တာမျိုးတွေရှိကြအဲ့ဒီလိုမဟုတ်ဇကတ်တောင်းမရှိရင်လည်းအမောင့်တစ်ခုတတ်မှတ်လိုက်အင်ရှာလာအဲ့ဒီလိုလုပ်တဲ့အပေါ်မှာလာမနေ့ဇကတ်တောင်းရှိတဲ့ပိုက်ဆိုင်မှုအလာပေးလိုက်လိမ့်မယ်။နော်တချို့ဇကတ်ထုတ်တဲ့သူကလည်းပဲနော်ဒီလိုသဘောထားပြီးမထုံနဲ့ဟာငါပတ်စံနေအများကြီးဇကတ်တော့မဟုတ်။နော်ဒီနေ့ဇကတ်10သိန်းထုံရရင်သူကလို့ရအလာလာမနေ့ကျရင်သိန်း20ထုံနိုင်တဲ့ဒေါ်လာအလာပေးပါ။အလတ်စီကဒေါ်လာတောင်းခြင်းဒီလိုပုံစံတောင်းရတယ်ရအလာနော်ပတ်စံနေအများကြီးချမ်းသာခြင်းနဲ့အဲ့ဒီလိုကြီးတောင်းတာသကလုံးမလောက်ဒီလိုတောင်းရအလာကျွန်တော်လာမနေ့ဇကတ်နှစ်ပြန်ထုတ်ခြင်းလို့အလာလက်ဒေါ်လာများများပေးပါဘလောက်လာလဲဘလောက်သူအလာဝါလဲနော်အလာမပြီးပဲနေမလားနော်ရအလာကျွန်တော်စီးသိမ်ခံခြင်းလို့ပတ်စံအလတ်စီရဒေါ်လာတောင်းတာမဟုတ်ဘူးအလတ်စီရဒေါ်လာတောင်းတာဘာအတွက်လဲလာမနေ့ကျရင်ဇကတ်တိအများကြီးထုတ်ခြင်းလို့အလာကျွန်တော်ကိုဒေါ်လာလက်အများကြီးပေးပါဆိုရင်အလာမပြီးခြင်းပဲနေမလားအဲ့ဒီဘန္တာကိုနော်ဒါကြောင့်ဒီနေ့ဇကတ်တွက်လိုက်တယ်
စေသိမ်းထုတ်ရတယ်ဆိုရင်ယအလ္လာဟ်လာမနေ30ထုတ်နိုင်အောင်အလ္လာဟ်ကျွန်တော်ပိုင်ဆိုင်မှုကိုလည်းနှစ်ပြန်တူးပေးလိုက်ပါအင်ရှာအလ္လာဟ်အလ္လာဟ်တူးပေးလိုက်ဒီနေ့ဇကာတ်ထုတ်ရတယ်30ဆိုရင်ယအလ္လာဟ်လာမနေ300ဇကာတ်ထုတ်နိုင်အောင်ယအလ္လာဟ်ကျွန်တော်ရဲ့အပူအရှံပစ္စည်းတွေကိုလည်းနှစ်ပြန်များအောင်အလ္လာဟ်လုပ်ပေးလိုက်ပါအင်ရှာအလ္လာဟ်အလ္လာဟ်လုပ်ပေးလိုက်နော်ဇကာတ်ကိုထုတ်ရှင်းရှင်းပြပြနဲ့ထုတ်နော်နောက်နှစ်တွေမှာတိထပို့ထုတ်နိုင်ဖို့လေအလ္လာဟ်စီမသွားလို့ဒီတော့နံပါတ်4အမလ်ဇကာတ်အတွက်ပြင်ဆင်ပါအချက်နောက်ဆုံးနံပါတ်5အမလ်နော်ရမဇန်လမှာ TV ကြည့်မလားမကြည့်တော့ရမဇန်လမှာရုပ်ရှင်ကြည့်မလားမကြည့်တော့ရမဇန်လမှာတခြင်းနားထောင်မလားနားမထောင်တော့ရမဇန်မှာတော့ကျွန်တော်တို့များသောအဖြစ်ကိုနာတွေရှော့ကြနော်ဒီတော့ရမဇန်မှာမှတ်မှတ်မဟုတ်ဘူးအခုကတည်းကကျိုတင်ပြင်ဆင်တဲ့အနေနဲ့အခုကလေးကစပြီးကိုနာရီကိုလျှော့တော့အခုကလေးကစပြီးကိုနာရီကိုလွတ်တော့เนาะအခုကလေးကစပြီးကိုနာရီမလုံနေတော့เนาะရမ်ဇန်လပူပြီးတော့ကျွန်တော်တို့ perfect ဖြစ်သွားမယ်ပူပြီးတော့ရမ်ဇန်မှာခြေနေကောင်းသွားမယ်အင်မတန်ကောင်းတဲ့ပုံစံနဲ့ရမ်ဇန်ကိုဖြတ်တန်းနိုင်အခုကလေးကကိုနာရီလွတ်တဲ့အခြေလုံးလိုက်ငါမှဘာကိုနာရီရှိနေလဲအခုကလေးကစပြီးတော့ရှောင်เนาะရမ်ဇန်လမြင်တဲ့အထိကျွန်တော်တို့မဆောင်နေနဲ့အခုကလေးကတော့ကိုနာရီကိုလွတ်သွားကိုနာရီကိုရှက်ပလိုက်အခုကလေးကကောင်းနေတယ်ဆိုရင်ရမ်ဇန်စဝင်တာနဲ့လက်ဖြန့်ပြီးတောင်းတဲ့သူဝါတွေအလားချက်ချင်းကဘူလှုပ်လိုက်လိမ့်မယ်နော်အဲ့ဒီလိုမဟုတ်ရှာဘန်30ထိကိုနာလှုပ်တုံးရှာဘန်29ထိကိုနာလှုပ်တုံးရမ်ဇန်ကျမှဒိုင်းကနေကိုနာဖြတ်ပြီးသွားလှုပ်တော့ကိုနာရဲ့အနံ့လာချန်နေသေးတယ်ကိုနာရဲ့အနံ့နေအငွေ့အသက်တွေကလာချန်နေသေးတယ်နော်ဘာဖြစ်လို့လဲကိုကရှာဘန်29 30ထိကိုနာလှုပ်ထားတယ်လေ TV ကြည့်ထားတုံးရုပ်ရှင်ကောက်ကြည့်ထားတုံးရမ်ဇန်လပြင်မှာကောက်ပိတ်ပြီးအလာရဲ့ဟိုကပေးပါတရားပေးပါဆိုတော့ကိုနာရဲ့အငွေ့အသက်တွေကချန်နေသေးတယ်ဒီတော့ရမ်ဇန်မှာဒုဝါရီတောင်းမယ်ရမ်ဇန်မှာအီဘာဒတ်တွေလုပ်မယ်အခုကလေးကဘာလှုပ်ထားကိုနာတွေကအခုတွေကရှောင်ထားအခုတွေကကိုနာဘလောက်အခုတွေရှောင်လာပြီဆိုရင်ရမ်ဇန်မှာနှလုံးသားပူပြီးတော့လင်းဝေးနေလိမ့်ရမ်ဇန်29 30ရှာဘန်29 30မှာဂုဏအတိဂုဏလုတ်ပြီးရမ်ဇန်လမြင်မှာဖက်ကနဲ့ဖြတ်ချလိုက်နှလုံးသားအဲ့ဒီတော့မှစပြီးဂုဏဖြတ်ထားတာဆိုတော့တိတ်လင်းသေးမှာမဟုတ်အဲ့ဒီအတွက်ကြောင့်မလို့အခုကလေးကကျွန်တော်တို့ဂုဏတွေကိုရှောင်ပါအခုကလေးကဂုဏတွေကိုလျှော့ပါအခုကလေးကဂုဏတွေကိုလှုပ်ပါရမ်ဇန်ပူကောင်းသွားလိမ့်နော်ဒီတော့ကျွန်တော်အခုနတင်ပြတဲ့ဒီအမလ5ရက်ကျွန်တော်ပြန်ပြောပြမယ်နံပါတ်1အမလ်နဖီလ်ရူဇာထားပါနော်ဘလောက်နိုင်လဲကျွန်တော်ဦးနာပြောသလိုနော်မြန်မာဆက်ဆာနိုင်ရင်မြန်မာဆက်ဆာအဲအကေးမြန်မာဆက်ဆာမနိုင်ဘူးနော်အယံမီ23 45မှာထားလိုက်အကေးအဲ့ဒါတော့မှထပ်မနိုင်ဘူးဆိုရင် 15 တော့ထားလိုက်အဲဒီဟဒီစ်တစ်ခုတော့ရှိတယ်တမန်တော်များကြီးဆလောဆမ်အမိတ်ရှိတယ်ရှာဘန်လတဝက်ကျော်ပြီးနောက်ပိုင်းမှာရူသာမထားကြနဲ့ဒီဟဒီစ်နဲ့ပတ်သက်ပြီးဟဒီစ်ပညာရှင်တွေကတင်ပြတယ်တမန်တော်များကြီးဆလောဆမ်ကိုယ်တိုင်တော့တမန်တော်ထားတယ်ဘာကြောင့်တမန်တော်ဒီလိုအမိရှိရတာလဲဆိုရင်တချို့လူတွေရှိတယ်ကျမကြီးချွတ်တဲ့တယ်အရင်နေတယ်အကေးရှာဘန်မှာတိတ်အများကြီးလို့သာထားလိုက်လို့ရမ်ဇန်မှာပန်းသွားမှာစိုးလို့အဲအဲ့ဒီလိုလူဆိုရင်တော့တမန်တော်မြတ်ကြီးဆလောဆမ်ကရှာဘန်တဝက်နောက်ပိုင်းမှာသူ့ကိုရူသာမထားပဲနေခိုင်းတယ်ရမ်ဇန်မှာအင်ပြည့်အာပြည့်ဖြစ်အောင်လို့เนาะဒီတော့ဘလို့မဆိုပေါ့ကျွန်တော်တို့လူငယ်ကျမတဲ့ရှာဘန်မှာရူသာများထားအကေးလူမကျမ်းပါဘူးတလောက်ရူသာများမထားနိုင်ဘူးဆိုရင်လည်းပဲเนาะဥမာဖြစ်ရှာဘန်မှာတလုံးသားနှလုံးသားသုံးလုံးသားတလောက်ထားတော့အပန်းမကြည့်ပါဘူး။တော့ဒီတော့နံပါတ်1အမလ်ကနော်ရူစာ။နံပါတ်2အမလ်ကနမတ်။နံပါတ်2အမလ်ကနမတ်။နံပါတ်3အမလ်ကကုရ်အန်တီလာဝတ်။နော်နံပါတ်2အမလ်ကနမတ်ကိုတွန်းမြင့်မယ်။နော်နမတ်ကိုနမတ်ကသွားဖြင့်အဖြစ်မခံတော့။နော်ကသွားတော့မဖြစ်ဘူး။ဂျမတ်တီလွတ်နေတယ်။အလွတ်မခံတော့။နော်ဂျမတ်လည်းမလွတ်ဘူးဆိုရင်လည်းနဖီလေးတိုးပြီးတော့ဖတ်မယ်။တော့နံပါတ်2ကနမတ်။နံပါတ်3ကကိုရန်တီလာဝတ်မလို့ရသေးဘူးအခုစလိုက်တော့မယ်အကြီးလုံနေတယ်တိုးပြီးလုံမယ်နံပါတ်3ကကိုရန်တီလာဝတ်နံပါတ်4ကဇကာတ်ဇကာတ်အတွက်ပြင်ဆင်မယ်နော်ဇကာတ်ကပတ်စံကိုဖဲမယ်အဲအကြီးရွေးနော်ဇကာတ်ထုတ်ဖို့တောင်းမရှိဘူးနော်လီလာလှူဖို့အတွက်အခုတည်းကပတ်စံတစ်ခုနော်ဖဲထားမယ်အခုတည်းကပတ်စံတစ်ခုခြံထားမယ်နော်ဒီတော့နံပါတ်4ကဇကာတ်ဆဒကာအတွက်ပြင်ဆင်မယ်နံပါတ်5ကကိုနာရီကိုလွတ်မယ်ကိုနာရီကိုအခုတည်းကစပြီးရှောင်ကျင်းမယ်အင်ရှာအလ္လာအဲ့ဒါကိုကျွန်တော်တို့နော်ရှာဘန်ကအမလ်လို့သတ်မှတ်ပြီးတော့အဲ့ဒီ၅ရက်ကိုကျွန်တော်တို့လုပ်ကြည့်ပါနော်အရင်နှစ်ထက်ပိုကောင်းတဲ့ရမ်ဇန်ကိုကျွန်တော်တို့အင်ရှာအလ္လာဖြတ်သန်းနိုင်ပါလိမ့်မယ်ကျွန်တော်တိတိတတ်တာလူချင်းမင်းတို့ခံစားရမယ်ငါအရင်နှစ်ထက်ငါရဲ့ဒီနှစ်ရမ်ဇန်ပူပြီးတော့တိုးတက်လာပါလားပူပြီးတော့ကောင်းလာပါလားရမ်ဇန်မှာပိုကောင်းဖို့ဒီအမလ်၅ရက်ကိုကျွန်တော်တို့တွေလုပ်ကြပါစို့လို့တိုက်တွန်းရင်းနဲ့နေကုန်းချော်ပါတယ်ဝါအခီရူဒါဝါနာအန်အလ်ဟမ်ဒူလ illah ရဗ်အာလမီ